အားလုံးကိုမင်္ဂလာပါဒီနေ့ရဲ့ video topic ကတော့ကျွန်တော်တို့ဒီ Windows 7ပါဗောနော် Windows 7 install လုပ်ပြီးဒီ Wi-Fi တို့နောက် Ethernet တို့ဟာပျောက်တတ်တယ်ဗောနော်အဲ့တော့အဲ့ဒီဟာလေးကိုဘယ်လို fix လုပ်မလဲဆိုတဲ့ဟာဗောနော်အဲ့တော့ကျွန်တော် video လေးကိုအဆုံးထိကြည့်ပေးပါလို့ကျွန်တော်တိုက်တွန်းချင်ပါတယ်အဲ့တော့ကျွန်တော်လိုတဲ့ PC တွေကို description နဲ့ထည့်ပေးထားမယ်အဲ့တော့ချက်တဲ့ဟာကိုကျွန်တော် computer မှာဆက်ပြမယ်ဗောနော်အဲ့တော့အဓိကလိုတဲ့ PC ကတော့ computer နောက်ထပ်တစ်လုံးလိုမယ်ဘာကြောင့်လဲဆိုတော့သူကတခြား computer နဲ့ download လုပ်ပြီးတော့ဒီ driver လေးကိုကျွန်တော်တို့ဒီ computer ထဲမှာပေါ့နော်ဒီ Windows install လုပ်ထားတဲ့ computer ထဲမှာ install လုပ်မယ်ဖြစ်တဲ့အတွက်အဲ့တော့ကျွန်တော်တို့ computer နောက်ထပ်တစ်လုံးလိုမယ်ပြီးတော့ internet connection လိုမယ်ပေါ့နော်အဲ့တော့ကျွန်တဲ့ဟာကိုကျွန်တော်တို့ computer မှာဆက်ကြည့်အောင်အဲ့တော့ဒီဟာလေးကကျွန်တော်အခုမှ install လုပ်ထားတယ်လုံးဝ fresh install လုပ်ထားတဲ့ဟိုပါပေါ့နော်ဒီ computer ဒီ Windows 7ပေါ့နော်ဒီမှာမြင်နေရတယ်ကျွန်တော် internet သုံးလို့မရဘူးပေါ့နော် internet connection မရဘူး Wi-Fi လည်းမပေါ်ဘူးမှာအဲ့တော့ဒီဟာလေးကိုကျွန်တော်တို့ဘယ်လို fix လုပ်မလဲဆိုတဲ့ဟာပေါ့နော်အဲ့တော့အရင်ဆုံးကျွန်တော်တို့ရဲ့ computer ဘာအမျိုးအစားလဲပေါ့နော်အဲ့တော့အဲ့ဒီဟာကိုကျွန်တော်ကြည့်ဖို့အတွက်ကျွန်တော်တို့ဒီမှာသွားမယ်သွားပြီးဒီမှာ run လေးနှိပ်မယ် RUN ပေါ့နော်ပြီးဒီထဲမှာကျွန်တော်တို့ဒီ DXDIAG ပေါ့နော်ဒါလေးကိုရေးပြီးတော့ okay လေးနှိပ်လိုက်ပါโอเคဒီမှာအဲ့လိုရေးလိုက်တော့သူကဒီမှာကျွန်တော်တို့ရဲ့ဒီကွန်ပျူတာဘာမျိုးစားလဲဗောနော်ဒီမှာတစ်ခါလေးပေါ်လာတယ်အဲ့တော့ကျွန်တော်တို့ကွန်ပျူတာမျိုးစားကိုဘာမျိုးစားလဲတည်သွားပြီဆိုတော့ကျွန်တော်တို့အဲ့ဒီဟာကိုနောက်ထပ်ကွန်ပျူတာနောက်တစ်လုံးမှာဗောနော်အင်တာနက်ရှိတဲ့ကွန်ပျူတာထဲမှာသွားပြီးတော့ဒီကွန်ပျူတာအတွက် driver လေးတွေ download လုပ်မယ်ဗောနော်အဲ့တော့ဒီကောင်ကိုပိတ်လိုက်မယ်အဲ့တော့နောက်တစ်လုံးကွန်ပျူတာထဲဝင်အောင်အဲ့တော့အရင်ဆုံးပဲသွားမလဲဆိုရင်ကျွန်တော်တို့ဒီ Google လဲသွားမယ်သွားပြီးတော့ဒီ website ပေါ့နော်ကျွန်တော် link နဲ့ထည့်ပေးထားမယ်ဒီ downloaddriver.net ပေါ့နော်ဒီထဲကိုသွားပြီးတော့ကျွန်တော်တို့ဒီဟိုကိုလိုက်ရှာလိုက်မှာပေါ့နော်ကျွန်တော်တို့ရဲ့ computer ကိုအဲ့တော့ကျွန်တော်ရဲ့အမျိုးအစား ASPIRE 495 okay ဒီမှာပေါ်လာပြီအဲ့တော့ကျွန်တော်တို့အခု download လုပ်မယ့်ဟာဒီ Wi-Fi နဲ့ပြီးတော့ဒီ LAN နဲ့ပေါ့နော်အဲ့တော့အရင်ဆုံးကျွန်တော် LAN ကိုပေါ့နော်ဆွဲကြည့်အောင်အဲ့ဒီဟာလေးပေါ့ဒီမှာ download လုပ်လိုက်ရမယ် download ရပြီဆိုရင်ကျွန်တော်တို့ဒီကောင်ကိုတစ်ခါတည်း USB နဲ့ထည့်ပြီးတော့ပဲရွှေ့မယ်နော်အဲ့တော့ download မှာသွားမယ်အဲဒီမှာ copy လေးလုပ်မယ်ကောင် copy ပြီး USB ထဲမှာ paste လုပ်မယ် okay paste လုပ်ပြီးဒီမှာတစ်ခါတည်း extract မှာလုပ်လိုက်okayအဲ့တော့ဒီ zip file ကိုပြစ်လိုက်လဲရတယ်โอเคအဲ့တော့ဟိုဘက် computer မှာသွားဆန်းကြည့်မယ်โอเคအဲ့တော့ဒီမှာဗာရေးမလဲဆိုရင် device manager ပေါ့နော် DEVICE device manager ဒီမှာပေါ်လာပြီဒီကောင်လေးကိုနှိပ်မယ်နှိပ်ပြီးပြီဆိုရင်ဒီမှာဒီ Ethernet controller တွေ့လဲမှာ Ethernet controller ကျွန်တော်တို့ဒီမှာဒီလိုအဝါရောင်လေးပြနေတယ်ပေါ့နော်အဲ့ဒါဆို driver မရှိဘူးလို့ပြောတာပေါ့နော်အဲ့တော့ဒီကောင်ကို right click လုပ်မယ်နော် right click လုပ်ပြီးဆိုရင်ဒီ update driver လေးပေါ့နော်ဒီကောင်ကိုရွေးပြီးဆိုရင်ဒီမှာဒီ search မဟုတ်ဘူးเนาะ search ဆိုတော့ internet ထဲရှာမယ် internet ကကျွန်တော်တို့ computer မှာတော့မရှိတော့ကျွန်တော် browse my computer ကိုသွားမှာပေါ့နော်သွားပြီဆိုရင်ဒီမှာအဲ့ဒီခုနကကျွန်တော်ထည့်လိုက်တဲ့ USB ပေါ့နော် my computer ဒီမှာ USB ပြီးနည်းနည်းချကြည့်မယ်ဒီမှာဒီ folder လေးကိုယူလိုက်မဟုတ်ဒီကောင်ကိုယူလိုက်ရတယ်ခါတယ်ဒီကောင်ယူလိုက်ရတယ် okay နှိပ်ပြီးတော့ next နှိပ်လိုက်ဆိုတော့သူရှာပြီးတော့ install လုပ်လိုက်မှာ
Okay, the window has successfully updated your driver software. Okay ဒီကောင် close လုပ်မယ် close လုပ်ပြီးတော့ကျွန်တော်တို့ဒီဟိုဟာစမ်းကြည့်အောင်ဟိုဟာနဲ့ဒီ LAN cable လေးထည့်ပြီးတော့စမ်းကြည့် Okay အင်တာနက်နဲ့ဝင်ကြည့်အောင် ဒီ browser သုံးလို့မကောင်းဘူး Chrome ပဲရင်ဆွဲလိုက်မယ် Okay Google လေးသွားပြီးတော့ Chrome ရင်လိုက်ရှာလိုက်မယ် Okay ဒီမှာသူက download ဖြစ်နေလိမ့်မယ် Chrome အဲ့တော့ကျွန်တော်တို့ဟိုဘက်မှာသွားပြီးတော့ not full download လုပ်ရအောင် USB ကိုဖြုတ်လိုက်မယ် USB တစ်ဖက်ပြန်တက်မယ် Okay ဒါခုနနေရာမှာပဲပြန်သွားမယ်သွားပြီးတော့ဒီမှာ Wi-Fi ဒီကောင်လေးပေါ့ဒီ Wi-Fi ကိုဆွဲလိုက်မယ်ကျွန်တော် Windows 7ဆိုတော့ဒီ Windows 7ကိုဆွဲလိုက်မယ်ဒီ Windows 7နဲ့က compatible ဖြစ်တဲ့ဟာပေါ့ Control C Control V Okay ဒီမှာရပြီအဲ့တော့ဒီကောင်ဟိုဘက်ယူသွားပြီးတော့ download ရပြီဒီကောင်ကိုဒီဘက် computer နဲ့သွားမယ် Okay ဒီထဲကို install လုပ်မယ်ခုနနေရာကိုပဲသွားမယ် device manager ပေါ့နော် DEVICE device manager device manager မှာသွားပြီးတော့ဒီ network ကိုနှိပ်မယ်ဒီကောင် right click လုပ်မယ် right click လုပ်မယ်ကျွန်တော် right click မမိဖြစ် browse my computer အဲ့တော့ USB ကိုပြန်ရွေးလိုက်မယ်ဟောဒီ Wi-Fi လေးကိုရွေးပြီးတော့ Okay နှိပ်လိုက်မယ်ပြီး next နှိပ်လိုက်မယ် Okay Wi-Fi လည်းရပြီအဲ့တော့ဒီဟိုလေးနဲ့လေးဖြုတ်ကြည့်အောင် Wi-Fi ရဲ့ဟို icon ပေါ်လာမပေါ်လာမသိခဏနော် Okay Wi-Fi icon လည်းပေါ်ပြီ
Okay အဲ့တော့ဒါပဲပေါ့နော်ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုနည်းနည်း like နဲ့ဟိုပါပေါ့ကျွန်တော်ရဲ့ channel လေးကိုနည်းနည်း subscribe လုပ်ပေးပါလို့တောင်းဆိုပါတယ်